ဟယ်လိုမေးမိင်္ဂလာပါခင်ဗျာ digital display နဲ့ intelligent program ပါတဲ့ ARF 3000 3 liter air fryer နဲ့မိတ်ဆက်ပေးခြင်းပါတယ်ခင်ဗျာဒီမော်ဒယ်တွင်တက်ဆင်စာအသုံးပြုရန်အတွက်အလွန်ခံနိုင်ရှိသော glass panel ကိုအသုံးပြုပေးထားပါတယ်ခင်ဗျာဒီမော်ဒယ်မှာပါတဲ့ preset program ရှင်မျိုးဖြစ်တဲ့မုတ်ဖုတ်ခြင်းနဲ့ကြက်ကြော်ခြင်းတို့ကိုရွေးချယ်နိုင်ပါတယ်ခင်ဗျာချက်ပြုတ်နည်းများအရာတင်းဤကိုပိုင်းစက်တင်များကိုလည်း ยูเฉินနိုင်ပြီးဒီဖီချာဆိုရင်ဘေကင်ပြုတ်လုပ်ရန်အတွက်အလွန်အသုံးဝင်ပါတယ်ခင်ဗျာ ARF 3000တွင်ဘေးအန္တရာယ်ကင်းသောSUS3O4 basket နှင့် gray bar ရှိပါတယ်အခြားပရီးမီယံ air fryer အားလုံးလိုပဲဒီ ARF 3000ကလည်း100ရာခိုင်နှုန်းနန်းစတစ်ကုတ်တင်ကိုအသုံးပြုပေးထားပါတယ်ခင်း air fryer များသည့်အစားအစာဤနှစ်ဖက်လုံးကိုပြေဝကျော်နိုင်ရန်အတွက် ultra high speed air circulation နည်းပညာကိုလည်းအသုံးပြုပေးထားပါတယ်ခင်ဗျာဒီမော်ဒယ်ထဲမှာဆိုရင်ချက်ပေါင်1000နှင့်ကြက်ရင်အုံနှစ်ခုလောက်ကိုလည်းအလွယ်တကူဆန့်နိုင်ပါတယ်ခင်ဗျာတင်းဒီပုံမှန်ထက် C80 ရာခိုင်နှုန်းရောနှင်းစာအသုံးပြုရွေးလဲပုံမှန်ကဲ့သို့အရသာကောင်းဆုံးကိုခင် air fryer ကိုအသုံးပြုရွေးရရှိနိုင်ပါပြီဒါကြောင့်အရသာကောင်းပြီးကျန်းမာရေးနှင့်လက်ရုံးညီထွေးဖို့အတွက်လည်းခင် ARF 3000 3 liter digital air fryer ကိုရွေး